မင်္ဂလာပါရှင်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတွိဆက်ကရဲ့ရွာတော်ရှင်မဆွေဇာတ်လမ်းလေးကိုပြပြရင်မှာဖြစ်ပါတယ်။မဟာမြိုင်တက်တော်ကြီးမှာမြန်မာနိုင်ငံအလဲပိုင်းမှာရှိတဲ့တက်တော်ကြီးတွေမှာလူသိများလာတဲ့တက်တော်တော်ဖြစ်တယ်။အထက်ပိုင်းတစ်ချောင်းမှာနာဂတောင်တန်းတက်တော်ကြီးတွေရှိပြီးအနောက်ဘက်တစ်ကျောင်းမှာလည်းညီမတဲ့တောင်တန်းကြီးတွေကကာစီထားတယ်။မဟာမြိုင်တော်ကြီးအတွင်မှာအလောင်းတော်ကတ္တပါလိုင်းကိုတော့ရှိခြင်းပိတ္တနိုအရှင်သခင်ပန်ထွာဘရင်မကြီးစိုးရနေရဖြစ်ခြင်းနဲ့မဟာမြိုင်ဆရာတော်ကြီးအပါအဝင်ထွက်ရပေါက်ဆရာတော်ကြီးပြုံမွေရနေရဖြစ်တာကြောင့်လဲလူသိညာရတာဖြစ်ပေတယ်။မဟာမြိုင်တော်ဆက်မှာနေကြတဲ့ရွာအများစုဟာလက်လုံးလက်စားရီရတော့မိမိတို့လှုပ်အားသာရှင်းပြီးအခြားအရင်းနှီးမလိုတဲ့တောတွင်းရတယံစာသားပစ္စည်းတွေရှာဖွေရောင်းချခြင်းနဲ့သူတို့အတွက်စားဝတ်နေရမခက်ခဲတော့ပြီ။သို့တော်တောရရပစ္စည်းတွေရှာဖွေယူရမှာလဲအလကားရရဲဆိုပေမဲ့ရင်သည့်အရာမှလွယ်လွယ်ကူကူတော့မရနိုင်ပေ။ရွာလူတွေဈေးကိုပစ္စည်းတွေလာရောက်ရောင်းချရင်လိုချင်တဲ့ပစ္စည်းတွေမှာကြတယ်။ဝတ်ဝန်သေးသေး၊စပက်ကြီးသေးသေး၊ဆက်ချုံတို့ဝတ်တောင်မှန်ဆွဲ၊တင်းခွေချက်အမျိုးတွေစရုံမှာကြတယ်။အချို့ကလည်းရှားပါတဲ့တစ်ခွပန်းတွေကိုမှားကြတယ်။အဲ့လိုအမှားရှိတဲ့ပစ္စည်းတွေရရင်ဈေးကောင်းရတာကြောင့်တောတက်သူတွေကတောရဲရောက်တဲ့အခါထိုပစ္စည်းတွေကိုဦးစားပေးရှာဖွေကြတယ်။သို့တော်တခါတည်းလည်းအန္တရာယ်နဲ့ကြုံတွေ့ရတယ်။မဟာမြိုင်တော်ဆက်တဲ့နေရာမှာရွာစုဖွဲ့နေတဲ့ရွာတွေရှိရယ်။သူတို့နေတဲ့ရွာလွယ်လွယ်ကူကူစက်ကုန်းလိုအမည်ပေးထားကြတယ်။တနေ့မှာထိုရွာလူ၃ယောက်တို့ဟာအမဲလိုက်ဖို့အတွက်တောထဲဝင်လာကြတယ်။မောင်ရွှေ၊မှတ်ကြီးနဲ့ငထင်တို့ဖြစ်ကြတယ်။မှတ်ကြီး၊ဟိုဇရကုံတဲ့ရီကစပက်ကြီးတဲ့ချိန်မှလိုက်တာတေချာလို့လားလို့မောင်ရွှေကမေးလိုက်တယ်။တေချာတယ်ကွာ။ရှာရင်ဘယ်လောက်ပေးမှလဲလဲ။မြို့ကျုံနဲ့တဲချေတွဲရတာပါလိုက်300ပေးမယ်တဲ့300တော့တကယ်ပေးမှာလားပေးမှာမို့တေချာမှားလိုက်တာဗောဟာ300ဆိုရင်ငွေမှာမနေလားအကယ်၍တယောက်တရာပင်ရရထားဖြစ်လောက်တဲ့ငွေချေပမာဏဖြစ်တယ်ငွေတန်မိုးရှိလာတဲ့အချိန်ခါမှာစပက်ကြီးတဲချေတလုံးငွေ300ပေးမယ်ဆိုတဲ့အခါမလောက်စရာအနေထားမျိုးဖြစ်နေကြတယ်အဲ့ဒါနဲ့ကြွက်ကုန်းရတာတွေဖြစ်ကြတယ်မောင်ရွှေမှတ်ကြီးနဲ့ငထိန်တို့300တို့ဟာလိုအပ်တဲ့ပစ္စည်းတွေယူဆောင်ပြီးမဟာမြိုင်တော်ရဲ့ဝင်ခဲ့ကြတယ်။ထိုတော့တော်ချမ်းဖြစ်တယ်။တော်ရဲသွားတဲ့အခါဖျားစာတရားစာရွတ်သွားလို့မရ။ဆဲဆိုသောစကားကြမ်းတမ်းသောစကားတွေပြောဆိုသွားမှအဆင်ပြေတယ်။အဲဒါကြောင့်300သားတော်ရဲရောက်တာနဲ့ဇရိုက်ကြမ်းကြမ်းနဲ့ပဲရှေရွတ်ပြောဆိုသွားကြတယ်။တော်ရင်းတဏျာကိုရောက်တဲ့အခါတချုံဝင်တချုံထွက်လိုက်လံရှာဖွေကြရုံသာမကပဲ။တောင်ပို့တခေါင်းတွင်ပေါက်ကျင်းပေါက်တွေပါမကျန်နေရာအနှံ့ရှောက်ဝေးကြပြီမယ်အချောင်းမွေစိုးမွေဟောက်တွေသာတွေ့ကြရပြီစပက်ကြီးမွေတော့မတွေ့ကြရဘူးမတွေ့တဲ့အဆုံးတော့၃ယောက်သာတိုင်မယ်မီရှိုးအတွင်းကိုဆင်းခဲ့ကြတယ်တောင်ကျောင်းနှစ်ခုမှာဖြစ်နေတဲ့ရှိုးမှာတိတ်တော်မနက်လာသို့တော်တစ်ပင်ချုံတွေပိတ်စည်းနေတာကြောင့်အောက်ကိုမမြင်ရ၎င်းတို့ကຫນွေစိုးတွေအသုံးပြုပြီးတဖြည်းဖြည်းနဲ့အောက်ကိုဆင်းသွားကြရရှေးအိုင်တွေရှိရဲ့အောက်ဖက်ကိုရောက်သွားကြတယ်တောင်ကျောင်းနှစ်ခုလည်းဖြစ်တပင်ခြုံတွေရာလည်းပိတ်နေရကြောက်အလင်းရောင်မရှိပဲမှောင်နေလေ၃ယောက်သားရှီရန်ရှီအောင်ရောက်တဲ့အခါမှာတော့အနေပဝင်ကြုံကြည်ရတနေရာရောက်တဲ့အခါရှီဆက်တနေရာမှာထူးခြားတဲ့ခြေရာတွေကိုတွေ့ရတယ်ခြေရာတွေမှာလူခြေရာဖြစ်ပေမဲ့ပုံပန်းသက်တမ်းကလူခြေရာနဲ့တိတ်တော့မတူလားညဝင်သို့မဟုတ်လူဝင်ခြေရာမျိုးနဲ့အနှင်းငယ်စင်တယ်တနေရာရောက်ကန်းဆက်နဲ့မနေမဝေးနေရနေထူးခြားတဲ့အတန်တချို့ကြားလိုက်ရတာကြောင့်လှမ်းကြည့်လိုက်တဲ့အခါမှာတော့တပင်တွေနောက်ကသူတို့ရှိအောင်ချောင်းကြည့်နေတဲ့မျက်နှာတစ်ခုတွေ့လိုက်ကြရတယ်။မြင်လိုက်ရတာတိတ်တော့မသေးခွဲလား။သို့တော့လူဝင်မျက်နှာ၊ညောင်ဝင်မျက်နှာမျိုးတွေတော့မတူပဲ။ကြည့်နေရင်မှပဲတပင်ကြားထွက်ကြည့်နေတဲ့မျက်နှာရပြန်ပြောက်သွားတယ်။တပင်တွေနောက်ကိုဝင်သွားပုံရတယ်။နေကင်းကြောင့်တော့ငါတို့တရေချောက်နေရလား။ငါတော့တရေချောက်တယ်လို့မထင်ဘူး။မျက်နှာလူဝင်မျက်နှာလိုလိုညောင်ဝင်မျက်နှာလိုလိုပဲ။ဆဆွားတွေ့လိုက်ရလူဝင်မျက်နှာလည်းမဟုတ်ဘူးမျက်ဝင်မျက်နှာလည်းမဟုတ်ဘူးတရေမျက်နှာမှာတရေမျက်နှာပဲတရေဆိုရင်တော့တွေ့ရသားရတရေမျိုးတော့မဟုတ်ဘူးလို့မှတ်ကြည့်စကားကြောင့်ကြံတဲ့မျက်နှာမှာရှုံ့မဲ့သွားကြတယ်တရေဆိုမှတော့ရိုးရိုးတရေဆန်းဆန်းတရေလို့ရှိနေသေးလို့လားငါပြောတဲ့အထိပ္ပယ်ကအဲ့ဒါမဟုတ်ဘူးကွာမောက်ကတ်တော်ပိတ်ချင်းဝဲတော်ကျွန်းတော်ရွာတော်ရွာမရွာတွေမှာစုံမတွေဆန်းနေကြုတ်ကွေရှိကြတယ်ဆုံးကွေရီကဖောက်ကောင်နဲ့တရေတပတ်တွေကိုခိုင်းစေဖို့မွေးထားကြတယ်။အဲ့ဒီအထဲမှာမှရွာတော်ရွာဒေါ်မင်းစာဆိုတာနာမည်ကြီးလာပေါ့။မင်းပြောတဲ့ဆုံးမရဲ့အကြောင်းကြားဖို့ပါတယ်။ तू ကရွာတော်ရှင်မဖြစ်နေမှာတော့တရေတပတ်တွေမွေးထားတာဘာဆန်းလဲ
ဆောဆောအတွေ့လိုက်တာတရေ၆တာမဟုတ်ဘူးဆိုရင်ဆုံးကဝေမွေထိုင်တရေတစ်ပတ်ပဲဖြစ်မှာပေါ့လို့အချင်းချင်းထင်ရမြာပြောဆိုနေကြတယ်ပရလောကမှာစမ်းကြယ်လာတယ်ပရလောကဆိုတဲ့ဝဟရအောင်မှာပဲအမျိုးအမည်ပေါင်းများစွာရှိကြပြီးရယ်၃၀တပုံသားတို့မှာပရလောကသားအရှိတွက်ကပိုပြီးများလာတယ်ငရဲတရိဆန်ပိတ်တာအတူရကဲစရတဲ့အပေလေးပုံမှာပဲပရလောကဘုံကထောက်ဝက်ခဲ့ပါဝင်နေရယ်အဲဒါကြောင့်သူတို့တွေ့လိုက်ရတဲ့တရေမျက်နှာဟာလူမွေးထားတဲ့တရေလားပရလောကတရေလားတော့သူတို့အနေနဲ့မသိနိုင်ကြတာဟာထူးဆန်းလာတော့မဟုတ်မောင်ရွှေမှတ်ကြီးနဲ့ငတ်ထင်းတို့တော့ရောက်မှာရှူရဲရောက်တော့မှမမျောလင့်မဲ့တရေမျက်နှာနဲ့လူတွေ့လိုက်ရတော့ရှေ့ဆက်သွားရမလားနောက်ပဲပြန်လှည့်ရကောင်းမလားခြေတုံချတုံဖြစ်ကြတယ်သို့တော့သူတို့အတွေ့ရဝင်လာတဲ့ကြောင်ရွစိတ်ကိုငွေ300ဆွဲလောဘစိတ်ကဖြိုဖျက်လိုက်တဲ့အခါမှာတော့တဖန်ပြန်ပြီးတတိရှိလာကြတယ်အဲဒါကြောင့်ရှေ့ကိုဆက်သွားကြတယ်တနေရာရောက်တဲ့အခါမှာထူးခြားတဲ့အတန်ကိုကြားရတယ်ရွှေအိုင်နဲ့ရည်ပြီးပတ်ထုတ်နေတဲ့အတန်ဖြစ်တယ်အဲဒါကြောင့်300တာနေရာမှာရက်ပြီးနားဆွင့်လိုက်ကြတယ်ဟိုဘက်နာမှာရွှေပတ်တံပြီးကြားနေရတယ်ဆွဆွားမြင်လိုက်တဲ့တရေများရွှေအိုင်နဲ့ငါးရီဖဲမှုရွှေပတ်နေရလားတွားကြည့်ကြမလားဒါဖြစ်လေတွားကြည့်ကြရမလို့ပြောပြီးသုံးယောက်သားရှေပတ်နေတဲ့အတန်ကြာရဘက်ကိုတက်လာကြတယ်။တတော်တတော်လုံတဲ့အခါမှာရှေအိုင်တရားရှိအောင်ရောက်သွားကြတယ်။ရှေအိုင်မှာတော့လူတရားမှမတွေ့ရ။မွေတကောက်အိုင်ပတ်နေအောင်လှမ်းမြင်ကြရတယ်။မွေမှနည်းနည်းနော်နော်မဟုတ်ဘူး။ဟန်ကြပြီးဟိုမှာအိုင်ပတ်နေတဲ့စပန်ကြီးမွေပဲ။အကောင်အတော်ကြီးရယ်။တဲကြီးရောညို့ကြောပါရအောင်ယူရမယ်။နောက်ပြီးအရွေကုန်လဲဈေးကောင်းရတယ်ခွာယူရမယ်။ဒို့တောင်ရောက်တက်ညီလက်ညီရှင်ရပါတယ်။ငါဒီလိုအကောင်ကြီးမျိုးတွေဖန်ဖူးပါတယ်လို့မောင်ရွှေကပြောလိုက်တယ်။သူတို့တုံရမှာမောင်ရွှေကခေါင်းဆောင်။သူအိုင်ပတ်နေရပတ်ပစီအောင်။ရှေအိုင်နဲ့ရှေကုံသွားတော့မှမွေရောငါပါဖမ်းယူရမယ်လို့မောင်ရွှေကအားရပါရပြောလိုက်တယ်။တကယ်တော့အဲ့လိုပြောလိုက်ချင်းမှာတော်စီကံဖောက်ပြခြင်းဖြစ်တယ်။မြို့မှာလည်းမြို့စီကံ၊တောမှာလည်းတောစီကံ၊ရွာမှာလည်းရွာစီကံရှိတယ်။တောရင်းဝင်ရောက်ပြီးဆိုရင်တစ်ပင်မဲ့ခုတ်ခုတ်အမဲပဲလိုက်လိုက်။တောနဲ့သက်ဆိုင်တဲ့စီကံတို့လိုက်နာကြရတယ်။ခုတော့မောင်ရွှေတို့တောင်ရောက်မှာစပတ်ကြီးမွေဝန်းစာရှောက်ခွင့်ရဲ့အချိန်မှာ၎င်းရှောက်ပွေရဲ့အစာကိုလည်းလူရက်စပတ်ကြီးမွေကိုလည်းတက်ဖြတ်ဖို့ကြံစီနေကြခြင်းဖြစ်တယ်။ဦးဆောင်မောင်ရွှေရဆေကနာကြောင့်လက်မောင်းလုံခန့်ရှိရဲ့တစ်သားခွားတိုင်းအတော်များများကိုရှောက်ပွေခုတ်ယူကြတယ်။တစ်ဖက်ကနှစ်ပေကျော်ကအရှိထားပြီးအပြားချုံထားတယ်။ကြံတစ်ဖက်ကတော့တပေလောက်သာအတူထားတယ်။ထိုခွားချုံအတော်များများကိုစုဆောင်းထားပြီးမှမွေရှိရဲ့နေရာအနည်းကိုတည်ယူသွားကြတယ်။ရှေးအိုင်ထဲမှာတော့ရေကနေသွားပြီဖြစ်တာကြောင့်အထဲမှာရှိတဲ့ငါးရီအောင်ပေါ်စားပြုတ်နေလိမ့်မယ်။ထိုအချိန်တွေကိုအခွင့်ကောင်းယူပြီးတုံးရောက်တာအနည်းကိုကတ်သွားပြီးရနေ။သစ်ပင်မှာပတ်ထားတဲ့မွေရဲ့အမီးပိုင်းကိုဖြီးပြီးအောက်ကိုဆွဲထားတယ်။လူလည်းနေတော့မရ။မွေကိုယ်လုံးမှာချောနေရတဲ့ကြောင့်ရေနဲ့ရှုံနေပင်နေတာကြောင့်ရုတ်တရက်ဆွဲမရပဲဖြစ်တယ်။ဦးခေါင်းပိုင်းကကန်ရတာလွယ်ရာကြောင့်လွယ်လွယ်နဲ့အောက်ကိုဖြုတ်ချနိုင်နေတယ်။ညီပေါ်ရောက်တဲ့အခါမှာတော့မွေရသူတို့ပတ်လီတော့တယ်အဲ့လိုပတ်လာတာကိုရှောင်ရင်းနဲ့မွေကိုပေါ်တစ်သားခွားနဲ့ဖိပြီးမြေထဲကိုအချုံနဲ့ဆိုက်သွင်းကြတယ်တယောက်ကဦးခေါင်းဘက်ကကိုင်းတယ်ကျန်တယောက်ကအလယ်နဲ့အမီးပိုင်းကကိုင်းတယ်တစ်သားငုတ်တူတိုင်းတွင်နဲ့ညင်အောင်ဖိထားပေမဲ့မွေရအကောင်လေးကြီးအလုံးအလဲထွားတာကြောင့်တန်မာလာတယ်မြေကြီးထဲကို2000ခန့်ဝင်အောင်ဆိုက်သွင်းထားတဲ့ဒုတ်တိုင်တွေကမကြာခဏကျွတ်ထွက်လာတယ်မောင်ရွှေကဦးခေါင်းဘက်ငထင်းကအလယ်နေရာမှာနေပြီးမကြီးကအမိပိုင်းနေရာမှာနေကြပြီ။မွေကိုတက်တန်းငုတ်တွေနဲ့ဖိနှိပ်ချုံနှောင်မှုစူးစမ်းနေရင်ပဲ။အမိဘက်ကစိုက်သွင်းထားတဲ့ငုတ်တိုင်အချို့ကျွတ်ထွက်သွားပြီ။မှတ်ကြီးမှလဲကျသွားလျော်တယ်။သူ့လဲသွားတာနဲ့မွေအမိကကျိုးနဲ့ရှစ်ပတ်တယ်လို့မှတ်ကြီးကတကူလုံးရှစ်ပတ်လျော်တယ်။ရှစ်ပတ်မှုအားကောင်းတာကြောင့်တကူလုံးမလုတောင်ဖြစ်သွားလျော်တယ်။ငါ့ကိုကယ်ကြပါအောင်လို့အော်တာကြောင့်ကြံတယောက်ကငုတ်ဆိုင်နေရာနဲ့မှတ်ကြီးရှိအောင်သွားပြီးကူကြရတယ်။ထိုအချိန်မှာဦးကောင်းမရစိုက်ထားတဲ့ငုတ်တိုင်တွေတစ်ချောင်းပြီးတစ်ချောင်းတဖြောင်းဖြောင်းနဲ့ကျွတ်ထွက်ကြတယ်။မွေရတကူလုံးလွတ်သွားတာနဲ့မှတ်ကြီးတကူလုံးတရေပြီးတရေရှစ်ပတ်ပြီးဆွဲဆင်းလိုက်တယ်။ထိုအချိန်မျိုးမြင်တော့မောင်ရွှေနဲ့ငတ်ထင်းတို့မှာထွတ်ထွတ်ထူးထူးစဉ်းစားမနေတော့ပဲဓာတ်နဲ့မွေဦးကောင်ဖျက်ပြစ်တယ်။ခေါင်းပြတ်သွားတဲ့အခါသွေးတွေပန်းထွက်လာတာနီးရဲသွားတယ်။သို့တော်မွေရမသေးသေး။ဦးကောင်းပြတ်သွားပြီမဲ့အသက်မသေးသေးတာကြောင့်မက်ကြီးကိုအော်တန်ပြောက်သွားတဲ့အထိဆွဲပတ်လိုက်လျော်တယ်။နောက်ဆုံးမှတော့မွေလဲတည်မက်ကြီးလဲတည်လျော်တယ်။ကြံတယောက်မှလည်းမက်ကြီးအတွက်စိတ်မကောင်းဖြစ်ပေမဲ့မတတ်နိုင်ကြ။မွေပတ်ခံရတဲ့မက်ကြီးမှာတကူလုံးအယိုးတွေကျိုးကျလျက်ရှိပြီးအဝတ်ဖက်ကဲ့သို့ဖြစ်နေတယ်။အရင်ညှစ်ထားတဲ့ကြံချောင်းကဲ့သို့ပျောက်ခွေနေလျက်။
麦子一老面又比罗马，梅西又变来，梅马乌高么西呗，那拜多麦变里面么地的，梅长那十八斤梅罗马，完全也带着么偷么钱，不罗贝特贝么么地也得瑞生里撇的，毛水那个天罗马，梅也完白天带着那牛猪小回头游钱，带一只腿快游钱比罗贝那，一打扮一撮带游的，需要变多家里。毛水那个天罗脱大贝么水么闹麻呗。兔尼奥路掉下来，大门路罗马好，路路所谓咩，路用么需要呗，不路得也有包年路的呀。一些阿妈话臭白干面呢，过龙话拖进来，得过龙嘛喵王路王的路，阿妹是不是耶？过宝马了，阿杨生么需要嘞，偏在眼前呢，跑米怪会生来。得过龙凑进来，大门路掉那么多呗，不路得不得搞呢，保住你要嘞。兔路啊，说说你也要得卡。阿爸阿妈一直在批赞个，每一大把牛教育为太山的。阿路山罗马不是太阿酸的，就来锻炼跑来。土路阿每大牛贡献阿三大牛嘛，麦子阿郎苗台泥棚需要太大哩。泥棚那要得看，泥道冷的皮皮呀，麦扎得阿苗台个麦子阿郎变跑来。阿路跑来来看，阿郎冷的宝贝不是家来表的，太太变太了。没有听你阿妈，你阿妈好不？我那你阿妈，我那个来开皮罗路表皮，没咋跟老阿面龙变回来，皮罗撇撇进塔台来。土那马罗，谁也拖大都那个，阿老阿听人的阿奶来大里罗嘞。土阿撇撇对撇撇，伢阿亲要来看马罗。我听你的哎呦，得也拉超大招，他几个卡，这边拍下草皮，没得也你也没马掉，对在。你不读嘞？我听阿兰表来的。爹爹拉超大嘛好不？我是爱就来带着变变吧，我嘛可怜为些，土色家长懒惰。你呀，我都得开了门了。好的，你也带着俺们需要修断呗。我带着俺们需要，你带着修断呀没？哈，这路让我们走哪里？多多俺妈也他妈一年没嘛，修得撇撇都来。你那边一切嘛，我听你也带不干呢。哦，但你有阿差路呀，咋阿比没？阿差么多一撇大招，把土马么推一招，闹到哦，但你掉多少嘞？闹到你要到土地需要多几下，地需嘛快快来来咋地送你嘞？我听阿老对呀，这古龙对你送别你阿招，地差几要嘛？我听阿万百这古龙半天那边，万年阿隔离啥哩？阿别用拆账你阿，太难为阿对呀嘞！阿北上铁路右边身边撇比地送你阿撇大咯，这公园大哩么地哪吒？马哈娘多也是，毛格多长边把马拴一出去呀，拴了拴来把文撇的，拴了拴马，身上拴的拴撇的路，拴了那不得的路对面的张牙的西边，土张牙的也嘛，伢里个那不得的张牙的来把文撇的，伢里个嘛拴了拴没没错的要撇的，阿达嘎罗那生俺的一卷西边，这都么西的都的要撇的，伢里个嘛手艺超毛拉把的，深夜出的路拉死了来么好。说了一马是一卡位扫他的，那上边一年等的等的你难度的呀，都到庙里去嘛，没办法把我们洗澡。阿哥看嘛了，怕皮都脱棉衫来住你台呢。脱一马脱棉衫边，毛多少都无奈做来洗的。脱棉衫阿得臭洗脚一回洗边，毛皮都无奈做阿得牙洗脚一回。庙里去呢嘛，脱一马都要打你台在。脱一马你在脱棉衫路没打手都要吗？这差多人呢，小腰腿腿们呢呗，第三年差多人。大门上了，对员工送个围巾伢在地下撇，等不他呗。屋内走了，这晚上没包皮苗堵路，阿龙还有啥他嘞？龙哥到山里看了，屋内走过来，多人问面，没来的老弟老弟，老板那么老多呗？土窑阿妈到了家，阿茶窑也到了家，阿没来都有两牛辈老老大老多嘞。老板那屋内走，对么对啥呀咯？这次话了，屋内走，他为啥不玩呢？多了小大米路，天这边表示在。一些人说，屋内走，说了也多了个，多了嘛多了个，多了你要对面才要呗，老板们对才要呗。娘来去嘛，谁也不给带呗，一学历也来高，学历也来超毛呗。啊，估计一表现不玩呢，为心里也在嘛，早死的。他们啥呢？屋内走路，早有你在那张撇的。娘来去一等那岁月了个。说嘛说，忙着手都撸掉呢，吃都不完要开菜。
လက်ထက်တော်မဲ့ဆဲဆဲရောက်မှရှောက်ကြလေးဘက်ကမိဘဆွေမျိုးတွေတိသွားပြီဖြတ်တာကြောင့်ပြက်ခဲ့ရတယ်။မကြခင်မှာဝမ်ယောဂါဖြစ်တာကြောင့်ထိုမိသားစုအချို့မှာတယောက်ပြီးတယောက်တည်ဆုံးသွားခဲ့ကြတယ်။အားလုံးကတော့ထော်မင်းစာတို့လက်ချက်သားဖြစ်တယ်လို့တတိချယုံကြည်ကြတယ်။နောက်၃နှစ်ခန့်ကြာတော့ပိတ်ချင်းတော်ရွာမောင်ပန်းသာဆိုသူနဲ့ချစ်သူဖြစ်ကြပြန်တယ်။နှစ်ယောက်သဘောတူလက်ထက်တော်မဲ့အချိန်ကြီးတော့မှမောင်ပန်းသာတစ္ဆာဖောက်သွားပြီးအခြားအမျိုးသမီးတယောက်နဲ့လက်ထက်လိုက်တယ်။သို့တော့မောင်ပန်းသာတို့လင်မယားမှာကံမကောင်းခဲ့ကြ။မင်္ဂလာဆောင်မွေးရှေ့အပိုင်းတွင်မှာပဲချင်းတွင်းမြင့်အရှိတ်ကံကိုလှေနဲ့ကူသွားကြစဉ်လှေနဲ့တာကြောင့်နှစ်ယောက်လုံးအသက်သေဆုံးသွားခဲ့ကြတယ်။သူတို့အကြောင်းနဲ့သူတို့သေဆုံးရတာဖြစ်ပေမဲ့အတော်များများတော့အများလေးခင်တို့လက်ချက်မကင်လို့ယူဆကြတယ်။ချောမင်းစာဆိုတာရွာတော်ရှင်မတစ်ယောက်ပဲ။စုံပညာလည်းအတော်တက်တယ်။သူ့ရဲ့မောင်ဆိုတာတရေတပိုင်းဘလူတပိုင်းဖြစ်နေရဲ့။တပွဲစားတစ်ယောက်ဖြစ်နေတဲ့တည်ရော။အလုံးကြားဘူးနာဝါသာရှိကြတယ်။အခုနောက်ပိုင်းမှာတော့မြာလေးခင်မှာနောက်ထပ်လူတယောက်နဲ့ချစ်သူဘွားရောက်နေတယ်။သူမရဲ့ချစ်သူမှာကျွန်းတော်ရွာရှင်မောင်ဆိုသူဖြစ်တယ်။ရှင်မောင်ကအသက်30ဝန်းကျင်အရွယ်ရှိပြီးမိဘဆွေမျိုးအတိုင်းဝိုင်းတောင်တင်းသူတယောက်။၎င်းတို့မိသားစုကစီးပွားရေးလဲချောင်းလဲဆွေမျိုးအတိုင်းဝိုင်းလဲတောင်တင်းကြတာကြောင့်မာနကြီးကြတယ်။ရှင်မောင်ကတော့ထိုမိသားစုဝင်တယောက်ဖြစ်ပေမဲ့၎င်းတို့နဲ့မတူပဲရိုးရိုးအေးအေးပဲနေတတ်သူတယောက်။မြာလေးခင်နဲ့အလူပွဲတစ်ခုမှတွေ့ကြရတယ်ဆွဲလန်းမှုဖြစ်မိရကြောင်းနောက်ပိုင်းချစ်သူဘဝကိုရှောက်သွားကြတယ်။တနေ့တော့ရွာတော်ရွာရှိနှစ်ယောက်သားချင်းတွေ့နေကြနေရာလေးမှာနှစ်ယောက်သားတွေ့ကြတော့ရှင်မောင်ကပြောတယ်။ညလေးငါတို့နှစ်ယောက်ချစ်သူတွေဘဝရောက်ခဲ့ကြအတော်ကြပြီဆိုတော့ဒီအတိုင်းပဲနေသွားကြတော့မှလား။ငါကတော့လူကြီးမိဘတွေကိုအသိပေးပြီးတောင်းရန်လက်ထပ်ပြီးတော့အတူတူနေချင်းလာပြီ။ကျမလည်းကိုရင်မောင်လိုပါပဲ။ဒါပေမဲ့လက်ထပ်ဖို့ကိစ္စအဆင်ပြေပါမလား။ကိုရင်မောင်မိဘဆွေမျိုးသားချင်းတွေတည်ရင်ကျမနဲ့သဘောတူလက်ခံပါမလားဘသူတွေဘာပဲပြောပြောကိုကတော့အယုံကြည်မရှိဘူးဘသူတွေဖြက်လို့မှလည်းပြက်မှာမဟုတ်ဘူးပြီးတော့မြားလေးကိုပြောစရာတခုရှိရဲ့လာမယ့်$1ပြင်းနေကြရင်ကိုတို့အိမ်မှာအလူပဲရှိရဲ့အဲ့ဒါမြားလေးလာခဲ့ဖို့ပြောတာပါကျမလာလို့ဖြစ်မယ်မထင်ပါဘူးတော်ကြလူတွေကကျမကိုတမျိုးမြင်ပြီးပြောကြလိမ့်မယ်နောက်ပြီးကိုရင်မောင်ရဲ့မိဘအတိုင်းဝိုင်းရောကျမလာမှာသဘောကျပါမလားဘာကြောင့်တဘောမကြမှာလဲသူတို့ချွေးမှလောင်ဘလောက်ချောဘလောက်လာရဲဆိုတာမြင်သွားရင်ပူတော်တဘောကြသွားကြမှာပါကိုအလှူပွဲမှာညာလေးမလာဘူးဆိုရင်ကိုကတော့ဘယ်နည်းနဲ့မှကျေနပ်မှာမဟုတ်ဘူးနော်ဒီလိုဆိုရင်လည်းအလှူနဲ့ရောက်ရင်တော့ကျမတို့လာခဲ့ပါမယ်လို့စိတ်လေးလေးနဲ့ခတိပေးလိုက်ကြတယ်ထို့အကြောင်းအဖွားပြည့်သူဒေါ်မင်းစာကိုပြောတဲ့အခါတိတ်လက်မခံချင်ပြီနင်သွားလို့အဆင်ပြေမှာမထင်ဘူးလူတွေအတော်များများငါတို့မိသားစုတွေအပေါ်မှာမကောင်းဆိုပါပဲလို့ထင်မြင်နေကြတာတော်ကြဟိုးရောက်တော့မှလူကြားထဲမှာအရှက်ရနေပါအောင်မေကျမလည်းသိပါတယ်အဖွားရဲ့ဒါပေမဲ့သူ့လာပါမယ်လို့ခတိပေးလိုက်ပြီးမသွားရင်တမျိုးထင်နေမှာစိုးရတယ်အေးပါတခုခုဖြစ်လာမှာဆိုလို့ငါတားတာတကယ်လို့တခုခုဖြစ်ရင်ငါနားလေခွင့်လို့ပေးနိုင်မယ်နင့်ပါကြီးတည်သွားရင်သိခံမှာမဟုတ်ဘူးသူမသိစရာပါအဖွားရဲ့ပြောတဲ့စကားလွန်ခဲ့ပြီဆိုတော့ကျမသွားပေးရစီလို့ထမှန်ခွင့်ပန်တယ်။ထို့အခါဒေါ်မင်းစာဘာမှမပြောတော့ဘဲခွင့်ပြုလိုက်လေတယ်။ရှင်မောင်နဲ့ချိန်ထားရင်လာပြင်းနေရောက်တဲ့အခါမှာတော့ညာလေးခင်ကသူမနဲ့ရှင်နေတဲ့အေးမူဆိုတဲ့မိန်းကလေးတယောက်ကိုအဖော်ခေါ်ပြီးကျွန်းတော့ရွာကိုသွားလေ။မန်တက်ကိုညာလေးခင်ရောက်လာလေ။ညာလေးခင်တော်မြင်တော့လူအတော်များများမှအံ့ဩသွားကြတယ်။ဝိုင်းကြည့်ကြတယ်။မျက်လုံးတွေကလည်းညာလေးခင်ရှိရာကိုပဲမသိမသားရောက်နေကြတယ်။အကြောင်းမသိရရွှေဝေးရလာတဲ့ဧည့်သည်တွေကတော့တခြားသူတွေနဲ့မတူတမူထူးခြားစွာချောမောလှပသူဖြစ်တာကြောင့်မတိမတအကဲခတ်ကြတယ်။တွေ့ဘူးမြင်ဘူးတည်င်းစားဘူးသူတွေကတော့အမြင်တစ်မျိုးနဲ့ကြည်ကြတယ်။မန်တက်ပေါဝါလာသည်မြဧည့်သည်တွေကိုစီးချိုနှုတ်ဆက်ပြီးနေရာချပင်းနေတဲ့ကိုရင်မောင်ရဲ့ညီမတွေဖြစ်ကြတယ်။မယ်ညာနဲ့မယ်ကြိုင်တွေကတော့ညာလေးခင်အကြောင်းကောင်းစွာသိထားကြသူတွေဖြစ်တာကြောင့်အခုလိုရောက်လာခြင်းကိုများစွာအံ့ဩနေကြတယ်။ညာလေးခင်ကတော့မန်တက်အပေါဝါမှာရောက်တဲ့အခါဘာမှခရုမဆိုင်ပဲမယ်ချန်နဲ့မယ်မြန်တို့တွေ့တော့ဝတရားရပြုံးပြနှုတ်ဆက်တယ်။ထို့အခါနှစ်ယောက်စလုံးမှာမသိဟန်ဆောင်နေကြတယ်။ထို့အချိန်မှာရှင်မောင်ကအနားရောက်လာပြီးညာလေးခင်တို့နှစ်ယောက်ကိုလာခေါ်တော့မှအသက်ရှူချောင်းသွားတော့တယ်။ညာလေးခင်ကိုရင်မောင်ခေါ်သွားတာကိုမိခင်ဖြစ်သူဒေါ်လာရောင်ကလည်းနှမ်းမြင်လိုက်တော့တမီးနှစ်ယောက်ရှိတဲ့နေရာရောက်လာပြီးတိုးတိုးတိတ်တိတ်မိတယ်။ရှင်မောင်ခေါ်သွားတာဘသူလဲဟဲ့။โอ้อเมียแลท่าทางไม่ติดหรอกยัวรอยัวญาเลขินสว่าตู่บ่ญาเลขินสว่ายัวรอရှင်ม่าไอ้ดอมิ้นซ่าเนี่ยญีบ่ท่าทางไม่ติดหรอก
งาเราเพติบามเลยเอ๊ะท่านเนี่ยตัวประตูไปลุลาเลยประตูเชียมาเลยไม่ตาเชียมองไปลุเช่าลาละบ่เชียมองเดียวก็เราญาเล็กเห็นนามาลุลีที่ไม่เชียวเอ๊ะเห็นสกาบอยู่นี่เลยญาเล็กลามาบลาลุใส่ปูนี่ด่าญาเล็กเห็นเราเปียงยงตาเปียงนี่เลยเชียมองว่าอนาลาทายมีเชียแป้งมองยังสกาบอยู่นี่บีเม่ญาเล็กเห็นเราเปียงปลายยองข้องเงี้ยปลายเราไปพิลุเลยทุกอาทิตย์นี้โอရှင်မောင်ရဲ့အဖေဖြစ်သူဥပန်းညာညာမြင်တော့စိတ်ထဲမှာကြည်မနဲ့ဖြစ်သွားတယ်။အဲဒါကြောင့်အနားရောက်လာပြီးပြောတယ်။ရှင်မောင်ဟိုမှာတခြားဧည့်သည်တွေလည်းနေရာထိုင်ခင်းချပြီးအောင်လေ။ဟုတ်ကဲ့အဖေလို့ပြောပြီးနေရာထထားတယ်။ဥပန်းညာညာတော့ညာလေးခင်ကိုတစ်ချက်ကြည့်ပြီးထိုနေရာပြန်ထွက်သွားတယ်။မကြမီထိုနေရာကိုမဲညာရောက်လာပြီးညာလေးခင်အနားမှာဝင်ထိုင်တယ်။ဟိုဘက်ရွာညာလေးခင်ထင်ပါရဲ့။ဟုတ်တယ်မမ။အခုလိုငါတို့အလိုလာပြီးအားပေးရကျေးဇူးတင်ပါတယ်အေး။ຫນွေကြရင်လည်းနောက်ထပ်မင်္ဂလာပွဲတစ်ပွဲလုပ်ဖို့ရှိသေးတယ်။အိတ်ကြရင်လည်းလာခဲ့အောင်နော်။တခြားမင်္ဂလာပွဲတော့မဟုတ်ပါဘူး။ငါတို့ရဲ့မောင်ရှင်မောင်ဟိုဘက်ရွာမင်္ဂလိတယောက်နဲ့မင်္ဂလာဆောင်မှုလူကြီးချင်းတွေပြောဆိုထားပြီးမို့မင်္ဂလာပွဲရကြရင်ဆက်ဆက်လာခဲ့အောင်နော်။ဟုတ်ကဲ့လို့ပြန်ပြောတဲ့အခါမဲမြိုင်လည်းအောင်မြင်သူအပြုံးမျိုးနဲ့ပြောပြီးထိုနေရာပြန်ထသွားလေ။ညာလေးခင်လည်းဒီနေရာမှာကြာရှည်ဆက်မနေခြင်းတော့အကြောင်းထဖို့ပြင်တယ်။ညာလေးပြန်တော့မလို့လားညာလေးခင်ကမျက်စိမျက်နှာမကောင်းစွာနဲ့ခေါင်းညှိပြတယ်ကျွန်မကိုလက်မအိမ်မသားဖြစ်လာလို့ပြန်တော့မယ်လို့ပြောပြီးမန်တက်အပြုံထွက်လာတော့ရှင်မောင်ကနောက်ကလိုက်ပို့ပေးတယ်ဟိုမှာဧည့်သည်တွေကိုအဲ့ခင်မှုရှိသေးတယ်လေကျွန်မမှအဖို့ပါလာတယ်နေခဲ့ပါတော့လို့ပြောပြီးထိုနေရာနဲ့ခတ်တုတ်တုတ်ပြန်ထွက်လာတယ်အလာတော်ကနဲ့မတူပဲအပြန်မှာတော့သူမမျက်ဝေါ်မှာမျက်ရည်ကြီးကြီးရှိဝဲနေတယ်ညာလေးခင်နဲ့အိမ်မူတို့နှစ်ယောက်တည်းတော်လန်အတိုင်းပြန်လာတော့လမ်းတက်လျှောက်လုံးမှာလူသွားလူလာမတွေ့ရပဲရှိနေတယ်။ထို့အချိန်နောက်ဖက်ကခြေတန်လိုလိုတောတူလာတဲ့အတန်လိုလိုကြာရတော့အေးမူကမကြခဏလှဲ့ကြည့်ရယ်။သူလှဲ့ကြည့်ရော်လဲဘာမှမတွေ့ရ။နေပါကြည့်နေရတယ်။အေးမူကြည့်ပြီးညာလေးခင်ရမေးတယ်။နောက်ဖက်ကခြေတန်လိုလိုကြာရလို့မှာတောတရိတ်ဆန်တွေဖြစ်မှာပေါ့။အေးမူကပြောပြီးမဲ့ညာလေးခင်ကတော့တဆက်ကလေးမှကြောက်ရွံ့ပေါ်မရပဲရှေ့ကိုဆက်သွားရ။အေးမူလည်းကြောက်ရွံ့စွာနဲ့ပဲနောက်ကလိုက်သွားရတယ်။ဆော့ဆော့ခြေတန်လိုလိုကြားရတာကသူတို့အနောက်ဘက်ကဖြစ်တယ်။တကယ်တွေ့ရတော့သူတို့အရှိဘက်ကဖြစ်တယ်။တောထဲကလူ၃ယောက်ထွက်လာတာ။၃ယောက်စလုံးလူမရုပ်ပေါက်နေပြီးအရှက်မူးနေကြပုံရတယ်။ထိုနေရာလမ်းဘေးတစ်ဖက်တစ်ဆက်မှာတပင်ထူထပ်တဲ့နေရာဖြစ်တယ်။ညာလေးခင်ကတော့အရှက်မူးနေသူ၃ယောက်ကိုတွေ့ပြီးမယ်။နည်းနည်းလေးမှဟန့်အမှုရမပြတ်ပဲခြေလမ်းမမှန်နဲ့သာဆက်လျှောက်သွားတယ်။လူ၃ယောက်နဲ့မနီမဝေးရောက်တော့ရှက်လိုက်တယ်။ဘာကြောင့်လမ်းပိတ်ထားရလဲမင်းကတိတ်ချောတိတ်လာတော့ပြောစရာစကားရှိလို့တမင်လာစောင့်နေတာပေါ့လို့တယောက်ကပြောတယ်ပြောစရာစကားရှိရင်အိမ်ကိုလာပြောဒီညမှာရှင်လို့ပြောတော့နားထောင်ဖို့အချိန်မရှိဘူးလို့လေးတန်မမနဲ့ပြန်ပြောလိုက်တယ်ထို့အခါနှုတ်ခမ်းမွေးကကရုပ်ကြမ်းကြမ်းတဲ့လူတယောက်ကငါနာမည်ဖိုးထင်လို့ခေါ်တယ်ငါအခုလိုမာနကြီးတဲ့မိန်းမမျိုးမှပို့ပြီးသဘောကျတာလို့ပြောပြောဆိုဆိုနဲ့ရှေ့တိုးလာရညာလေးခင်အနာမရောက်ခင်မှာချုံနဲ့ထွက်လာတဲ့လမဲကြီးတစ်ဖက်ကဖိုးထင်ကိုဆွဲယူသွားတယ်။ထို့အခါအတူပါလာတဲ့နှစ်ယောက်တို့မှအခြေအနေမကောင်းမဲ့သိကြတာကြောင့်ထိုနေရာထွက်ပြေးသွားကြတယ်။တယောက်သာလွတ်ပြီးတယောက်ကမလွတ်တော့ဘူး။ကျွန်းတော်ရွာမှာတော့အလူကိစ္စပြီးဖြစ်တာကြောင့်မန်တက်ထဲမှာပစ္စည်းတွေတင်နေကြပြီ။ထို့အချိန်မှာဥပန်းမြန်ရှိရာလူတယောက်ပြန်ရောက်လာတယ်။တော်ရရာမောကြီးပန်းကြီးပြေးထွက်လာခဲ့ရတယ်။တာကင်ဘာဖြစ်လာလဲ။တာခင်ဆိုသူကဥပန်းညာအနီကိုကပ်ပြီးအကျိုးချောင်းပြုတ်ပြလိုက်တော့မျက်လုံးပြူးသွားလေ။ထို့နောက်အလုံးလုံးနေသူတချို့ပါတပါးတည်းခေါ်သွားပြီးတောထဲလိုက်သွားကြတယ်။တနေရာရောက်တော့တပ်ပင်တွေချာမှလဲနေတဲ့ဖိုးထင်တဲ့မောင်ငွေတို့နှစ်ယောက်ကိုတွေ့ရတယ်။အသက်မသေးချပါပဲ။တတိမရတော့ပဲ။တကူလုံးအညိုမဲဆွဲနေပြီးခြေလက်တော့မှမနှုံးလိုက်အောင်ဖြစ်နေတယ်။အဲဒါကြောင့်နှစ်ယောက်စလုံးဝက်ကတ်တွေနဲ့ရောက်တဲယူသွားပြီးဆေးဆရာခေါ်ပြီးဆေးကုပေးရတယ်။သူတို့နှစ်ယောက်စလုံးနလန်မထူနာအောင်လှုပ်ထားတာဘသူလက်ချက်လဲလို့ဥပန်းညာရမေးတယ်။ကျွန်တော်လည်းမသိဘူးစကားပြောနေအောင်ခြုံထဲကလက်မဲကြီးတစ်ဖက်ထွက်လာပြီးဆွဲသွားတာပဲ။ထို့စကားကြောင့်ဥပန်းညာကိုယ်တိုင်အံ့ဩထိတ်လန့်သွားတယ်။တာခင်ဆိုသူကပြောပြတယ်။ဆရာကြီးမသိဘူးလားညာလေးခင်ဆိုတဲ့မိန်းကလေးကတခြားမဟုတ်ဘူး။ဟိုဘက်ရွာရွာတော်ရှင်မရဲ့မြည်ပဲ။သူ့မြည်ကိုနှောက်ရှက်ဖို့ကြံစီရအောင်ရွာတော်ရှင်မကြီးတည်သွားလို့တပည့်တပန်းတွေလှုပ်ပြီးနှိမ့်ဆက်တာဖြစ်မယ်။ထိုစကားကြောင့်ဥပန်းမြိုင်ကိုယ်တိုင်တုံ့လှုပ်သွားတယ်။ညအချိန်မီသားစုရေဆောင်တော့ဒေါ်လှရောင်ရမေးတယ်။ကိုပန်းမြိုင်ရှင်နေ့လေတော့ကဘာတွေလုပ်ပြီးဘာတွေဖြစ်ခဲ့ရဲဆိုတာ
对茶比较偏吧哦。这茶我们好包瓜，学猫那不得你也没去了，我对茶没丢。他讲陪娃来陪我边拿来对钱喽，破天喽闹家来边送山看给他。哎，没去了，陪娃来不都得没嘞？哎，这没去了，这茶没好不？学了娃，学了学猫，透明啥样子？伢来看呢？嘿，嘿，没你呢？多大学猫？哎，没去了呢？你大学你不要嘞？艾丽卡，俺妈妈心里在，每年呢没在你娃嘞，没老呀，里边说的了，还要表叔家里。艾罗托那样娃嘞，到到地段他的罗陪你奶妈妈皮布，在后门口里睡上呀，八段，俺弄呀可累没，对哟，对面对门口里掉呢，俺面上你呀差别没高啦。艾丽一阵高呢，面面是妹妹，弟女妈妈你呀差别来把路表叔你在，俺路表叔对面你呀罗，先忙掉么地下。没打算了大美女家人千万要亏好的女家来啊。看那家人哎那怕妈你也留得妈带去也不够。数年的出家人五百年那也妈吹台那龙就在那个飘逼在电报的高喷子。怕屁大了嘿。但那怕过阿爸爸出大了路没人家对路是亚一路飘了。五百年过来等那改名哎阿姑先到位留得妈里边你要多几。俺老的妈也偏爱你阿妈，俺大叔也偏爱你，没你没为多少妈撇的。俺老婆们都在面哪嘞？俺妈俺妈说对没对过哟？娘问露露，露问露露，朋友呗。第六说，娘问露露，撇钱撇妈不？没告诉我了，后面没听露露表你啥子？打开露露的这边个二单里爆出来，来搞露露的你阿妈嘞，五百年半嘞，千万追妈呗。五百年来搞他妈俺老老肚里哟。陈文的妈为戴瑞烧饼，你汤粉表他阿皮大早，戴德龙那的老阿没味啦。再要来一顿啊，打开你也戴不个皮的，打开也没嘛奥的。给啥保险？起码过打开我们江苏外拉得你，给了没啥保路奥的啊。叔叔我好呢，亏好的你呢，小腿包来。阿拉早一顿再也不顾多家里，戴包我妈为打开的要小别身边的，一得表那边，打开没嘛了，照样退两钱。我那最关键的，我追你嘞！你来吧呀，找人嘛，俺爷的姑娘追来着，得体美女啊，俺又变在哪家那撇的？俺要到西西亚高位古边呀，得体边呀那位，得大那位，啊酷哟，他路撇大嘞！怎么看那一表他啦？俺抱着来车站找我嘛，烂路那位进来着，得也得背着钢路，路只要俺抱着来追呀！路要路呗，他过来啊，学人嘛学来着，没得钢路，当然得那边了。过大庆得多给了吧？大庆没嘛事干着，没到没到你聪明，托你阿到外国来下边没？俺爹也别多多了，没对着呀。给啥地老奶奶别的？破天你也带不干嘞？二蛋咋样了？土蛋是要多咋变那呗？破天你也没他那的呀着，我蛋把你那烂表你。大庆这边二蛋咋了？真老了没一样嘞？他谈你哦，俺不得也得不起得来了吧？不落得来嘞？没得讲了，一小周年得意了。五百年生命线上没来的，没那么多，我们把几只骷髅搬出来呗。啊，他妈，屋里没需要的得意片。咱家对嘛，面容比较大的，照样的嘛，你家对嘛，得意没超看幅度，照相的。不然老家大路旁边的旁边的人，有没有路嘞？追不面不为啥的？多多啊，骷髅土生出来，超的得意女了，没面不没咋不咋。这古龙哎呦，是对周经理来着，每只钢筋都得来得耶。我把这古龙好浪费那边，啊，对呀，隔离站里面学得耶，牛了，没对不咋的呗。多到偷伢的伢了呢，把多妈妈爷爷来着，得听伢你咋样嘞？五百年过来，那龙就在那改名，少那边没，脑袋超难看伢子呢，没虚差喽。啊，亲妈，别都拉皮也过你那边，少伢的要开皮皮来着，苗边里那都少那边的巴拉咋呗？少爷的要拉皮水，多当你的嘛，等得出三点半拉咋呗？第六爷的牛马，谁给让你帮忙？谁改变啊？你没有表管的，谁变你的？下回对谁来咋的？少爷的要来，多当你的嘛，得夸牛那位帮帮手，不然为啥咋的？二六爷的要八个，得夸下回多，得夸毛熟的，多当你的问要呗，二六爷得夸别下回咋的？新的帮着牙看啊，马上来得到几年嘛？啊，去年对你啊，一千年没那么多呗。路多么报答，买牛牛刚来，得跨半山，得沿山大路嘛嘞，牙刷包牙来。
အဲ့ဒါကြောင့်တက်ခွပန်ရှောက်ခွေသူတို့ဝင်ရောက်လာကြတယ်။တချို့ကတက်ခွပန်မင်းတို့ရှောက်ခွေရောင်းချဖို့အတွက်ဖြစ်ပြီးတချို့ကြတော့ခမုံမျိုးနယ်ဝင်စေးဘက်ဝင်အပင်တွေကိုလာရောက်ရှောက်ခွေကြတာဖြစ်တယ်။အခုအခါမှာတော့မဟာမြိုင်တက်တော်ရဲ့တနေရာမှာလူ9ယောက်တို့ရှောက်နေကြပြီ။အရှိတ်ကောင်းတဲ့တက်ပင်ရဲ့တနေရာမှာနိုင်ပါလာတဲ့အစာတောက်တွေကိုစားရင်စကားပြောနေကြတယ်။ထို့သူ9ယောက်မှာဆရာကြီးသူရိစာဥပန်ကောင်းတို့မှာစေးအစီရင်ပြုလုပ်ဖို့အတွက်တစင်းဒီရှောက်ခွေဖို့အတွက်ရှန်ကုံမြို့ကတကူးတကာရောက်လာကြသူတွေဖြစ်တယ်။နေမောင်စောတီငမဲအောင်တို့၃ယောက်ကတော့ရွာမရွာမနေကြပြီးဒေသခံတွေဖြစ်ကြလေ။ဆရာကြီးသူရိစာမှာအသက်60ကျော်အရွယ်ရောက်နေပြီဖြစ်ပေမဲ့ပြထားပြစားတဲ့ဆေးကောင်းတွေသုံးဆဲခဲ့ရတာကြောင့်စမ်းမာတန်ဆိုင်မှုရှိလေ။ထို့ကြောင့်တောတောင်တွေထဲမှာလူငယ်တွေနဲ့တွာလာရမှာနှောင်နှင်းမှုမရှိလာပဲအတူတကွတွာလာနိုင်သူဖြစ်တယ်။ဆရာကြီးသူရိစာကနေမောင်တို့တောင်ရောက်လဲငါတို့ရောက်လာပြီဆိုတာနဲ့လိုက်ပြီးအကူအညီပေးကြရတယ်။အလုတ်အကံတွေအတော်ပြတ်ကြမှာပဲလို့ပြောတယ်။ဒီလိုတော့မဟုတ်ပါဘူးဆရာကြီးရယ်။ဆရာကြီးနဲ့လိုက်ပြီးအကူအညီပေးရတာငွေရတာမရတာတက်ကုတူလဲရ။ဘဟုတုတလည်းအများကြီးရပါတယ်။ကျွန်တော်တို့မှလည်းပို့ပြီးအကျိုးရှိပါတယ်လို့နေမောင်စကားကြားတဲ့အခါမှာတော့ဆရာကြီးသူရိစခေါင်းတစ်ချက်ညှိပြလိုက်တယ်။လောကမှာလူငယ်လူရယ်တွေအတွက်ငွေထပ်ပို့ပြီးတန်ဖိုးရှိရာတွေရှိကြတယ်။အတွေ့အကြုံဘဟုတုတတွေဆိုတာငွေထပ်ပေါ်ပြီးတန်ဖိုးရှိကြတယ်ဟုတ်ကဲ့အတွေ့အကြုံဘဟုတုတရထားပြီးဝရိယလုံးလစူးစားအထုတ်ခြင်းတွေနဲ့ပေါက်ဆက်ပေးရတယ်ဒါမှသာအကျိုးကျေးဇူးကိုခံစားကြရတယ်ကျွန်တော်သဘောပေါက်ပါတယ်ဆရာကြီးထို့အခါဆရာကြီးကကွန်ဝါနေရနေခေါင်းတစ်ချက်ညှိပြလိုက်တယ်ဒါပေမဲ့တခုရှိသေးတယ်ဒီလိုစူးစားအထုတ်တဲ့အခါမှာလဲရိုးသားဖြူစင်မှုနဲ့စေတနာကောင်းမှုလေးလည်းဖြည့်ဆက်ပေးရသေးတယ်ဒါမှပို့ပြီးပြည့်စုံတာဟုတ်ကဲ့ဆရာကြီးနေမောင်တို့တောင်ရောက်မှာဆရာကြီးပြပြတဲ့စကားတွေကိုနားထောင်ရတာနဲ့စိတ်ထဲမှာများစွာအားတက်လာတယ်လို့ခံစားရတယ်။အချိန်မှမုန်းလဲပိုင်းကိုရောက်ပြီးဆောင်းရသည်ဖြစ်တာကြောင့်နေရောင်ခြေကိုကောင်းစွာမမြင်ကြရ။ကောင်းခင်မှာနေရဲ့အလင်းရောင်ကအားပြော့စွာရှိလျာ။တစ်တော့အတွင်းမှာတော့အပူချိန်တော်မရောက်တော့။နေမောင်တို့တောင်ရောက်ကတောထဲကိုသွားလာနေကြဖြစ်တာကြောင့်မီးဖို့ရှိသည်ဖြစ်စေမရှိသည်ဖြစ်စေအစားအသောက်တွေကိုအစဉ်ပြေအောင်စီစဉ်ပေးနိုင်ကြတယ်။ဆရာကြီးတို့ဒီတပတ်မဟာမြိုင်တော်ရဲလာကြတာဘလို့ပစ္စည်းတွေအလိုရှိလို့လာတာလဲမဟာမြိုင်ဆေးရော်ကြီးဖော်ဆက်ဖို့ရည်ရွယ်ချက်နဲ့ရောက်လာကြတာပဲမဟာမြိုင်ဆေးရော်ကြီးလို့ဘာကြောင့်ခေါ်တာလဲဆရာကြီးရှေးဆရာကြီးအဆက်ဆက်ထွက်ရလန်းကြွမြင်သွားကြတဲ့ပုံကိုယ်ကြီးအဆက်ဆက်ကလေးကဒီလိုဆေးရော်ကြီးမျိုးအလိုရှိရင်ဒီမဟာမြိုင်တော်ကြီးအတွင်မှာလာရောက်ဖော်ဆက်ခဲ့ကြလို့မဟာမြိုင်ဆေးရော်ကြီးလို့ခေါ်ကြတာပဲလို့ရှင်းပြတယ်နေမောင်းစိတ်ထဲမှာတော့ထူးထူးခြားခြားဆေးရော်ကြီးအကြောင်းစိတ်ဝင်စားမိလေဒီစေးတော်ကြီးကဘလို့အစွမ်းသိတိမျိုးတွေရရှိနိုင်လဲဆရာကြီးညံရှိတလောက်သုံးမယ်ဆိုရင်တော့သိတိအတော်များများရစီရပါဘောသုံးတက်ရင်သိတိ10ပါပြည့်စုံစီရပါဘောအတိကဒစင်တွေကိုတွေ့အောင်ရှာရမယ်ထိုစကားကြောင့်၃ယောက်လုံးအံ့ဩသွားတယ်သူတို့၃ယောက်မှာတောမှမီတောမှကြီးပြီးတောထဲမှာကျင်လဲချက်စားခဲ့သူတွေဖြစ်တာကြောင့်ခမုံးပင်စေးပင်တွေအကြောင်းအတော်များများသိထားကြတယ်သို့တော့အခုဆရာကြီးပြောတဲ့ဒစင်တွေကိုတော့မြင်ဘူးတွေ့ဘူးမဆိုထားနဲ့ကြားတော့မကြားဘူးသေးဒစင်တွေဆိုတာရှိလားဆရာကြီးရှိရပါကွာဒစင်ဆိုတက်ခွမျိုးနယ်ဖြစ်တယ်လို့ခမုံမျိုးနယ်ထဲမှာလည်းပါတယ်ခမုံမျိုးနယ်ထဲမှာတိတ်ထိတ်ရှိတဲ့ခမုံဖြူခမုံနဲ့ခမုံကြီးစတာပြီးရှိတယ်လို့ဒစင်ဖြူဒစင်ဝါဒစင်တွေလည်းရှိရပါအပပြောမှာပဲကြားဘူးတော့တယ်တော်တဲ့သွားလာနေရလဲကြားပါပြီဒစင်နီးဆိုတာတခါမှမတွေ့ဘူးသေးတော့ရှိရလို့တော့တတိမထားမိပါဘူးဘယ်တွေ့ပါမလဲဒစင်နီးဆိုတာနတ်ဖွဲ့ပန်းပဲဘလို့နတ်တွေကဖွဲ့ထားရလဲအဖစောထီကဝင်မိလိုက်တယ်တက်ဆိုင်ရာတောဆုနတ်တွေပေါ့မင်းတို့ရှင်အောင်ပြောပြရရင်တော့ဒီနယ်ဒီတောကိုဝင်ပန်ထွာရှင်မနဲ့အမေရင်နတ်တွေကိုပူစောခွင့်တောင်းရတယ်သူတို့နဲ့တက်ဆိုင်ရာနေရာတွေဖြစ်နေလေတော့သူတို့ခွင့်မပေးဘာမှလုပ်လို့မရဘူးပြီးတော့ဆေးရော်နဲ့တက်ဆိုင်တဲ့ TV တွေကိုပင့်ဖိတ်ပြီးတော့ခွင်တောင်းသမှုပြုကြရတယ် TV ကဘယ်နှပါလောက်ရှိလဲအဖထိုစကားဝင်မိသူမှာငမဲအောင်ဖြစ်တယ်ဥပန်ကောင်ကလည်းကွန်တက်မြုံမြုံဝါနေရနေစိတ်ရှိလက်ရှိနဲ့ပြန်ရှင်းပြတယ် TV တွေကတော့အများကြီးရှိတာပေါ့ဆေးရော်နဲ့တက်ဆိုင်တဲ့ TV တွေကတော့တိတ်မများလာပါဘူး TV 9ပါ TV 9ပါ TV 12ပါဆိုပြီးရှိကြတယ်ဒစင်နီဆေးပါဝင်တဲ့မဟာမြိုင်ဆေးတော်ကြီးဖော်ဆက်တဲ့အခါမှာတော့သူရတတိမေတော့ဒေဝီအပါဝင်ဒေဝီ12ပါးထံမှာခွင့်ပန်းကြရတယ်။ဒါကြောင့်ဒေဝီ12ပါးစေတော်လို့လည်းခေါ်ကြတယ်။အခုလို့ရှင်းပြမှာပဲသဘောပေါက်ရတော့တယ်အဖရဲ့။ဒီလိုပေါ့ကွာမ
ไม่ตีเลยก็สาวตีเจมาหรอกตีเลยลุงเนี่ยจุ๊ยเขาไม่มาตีอะไรหรอกมาวะแกสาบิตาเป็นขี้เสียใจเอาไหมทีนี้เนี่ยเด็กคนนี้อาชาบีเนาะแต่สายอาปกุลอยู่เป็นเพื่อนคุยตามมีเนี่ยเอาไหมแกตัวใจอาอ่างลูกเบี้ยวจะไปซาตานี่จริงอยู่และซาตินจะไปเนาะทุนี้อาทักเขาจะเลี้ยวเลยไปตัดที่อารมณ์แม่กูจะพยายามไปใจสั่นเลยเจ้าชินีเดียไปนิวโรนเอาแต่เนี่ยมาสั่นเลยสามยนต์น่าเสียบีจะไปอ่างลูกเบี้ยวเนี่ยอารมณ์แม่มีกลาเชียนยาเ